နိုင်မှာပေါ့နော် One Plus Phone တွေက Green Line Display အဲ့ဒါနဲ့ပတ်သက်ပြီးတော့မှတော်တော်လေးကိုနာမည်ကြီးကြတယ် User Form မဟုတ်ဘူးဆိုလို့ရှိရင် Display Free ပြန်လဲပေးနေလို့သိရတယ်နေထက်လင်းဆိုတော့မှနာမည်ပေးထားတယ်OnePlus လို့ပြောရရင်အရင်ဆုံးဘာကိုပြေးမြင်ပြီလဲအဲ့တော့အရင်2019 OnePlus 7 series အထိကတော့ flagship killer phone တွေလို့လာဖြေရပါလိမ့်မယ်ပေါ့နော်အဲ့တော့ flagship phone တွေတော့လည်းဈေးမကြီးပဲနဲ့ flagship quality ရတဲ့ phone မျိုးတွေပေါ့အဲ့ဒါပေမဲ့အခုနောက်ပိုင်းမှာတော့ OnePlus ကိုယ်တိုင်က flagship phone တွေကိုထုတ်လာတဲ့နောက်မှာတော့အဲ့ဒီ flagship killer vibe ဆိုရည်ကဘယ်ရောက်သွားကြလဲပေါ့နော်ဒီမေကိုတော့အဖြေရတော့ကျွန်တော်အမြင်ပြောရမယ်ဆိုလို့ရှိရင် OnePlus 11 series မှာစတင်မိတ်ဆက်ခဲ့တဲ့ online app ကအဲ့ဒီတော့အဖြေဖြစ်နေမှာလို့ကျွန်တော်ထင်တာပဲပေါ့နော်ပါလောင်လဲဆိုလို့ရှိရင် OnePlus အနေနဲ့က3ရဲ့ original vibe ကိုပြန်ရဖို့အတွက်ဆိုလို့ရှိရင် online app မှာတော်တော်လေးကိုပြန်ကြိုးစားနေလို့ကျွန်တော်တို့မြင်တာပဲပေါ့နော်အဲ့တော့ဈေးနှုန်းအနေနဲ့ဆိုလို့ရှိရင်လည်း flagship phone စစ်စစ်တွေတော့သူကဈေးမကြည့်ဘူးပြန်ရတဲ့ quality အနေနဲ့ဆိုလို့ရှိရင်လည်း flagship quality နှီးပါပြန်ရအောင်သူတို့လုပ်ပေးထားတယ်ဆိုတော့ကျွန်တော်တို့တစ်ခုလိုရင်တစ်ခုစွန့်လို့ရတဲ့ကျွန်တော်လောကကြီးမှာဆိုလို့ရှိရင်ကျွန်တော်လက်ထက်မှာရှိတဲ့ OnePlus 12R လေးရောအပါမရင်ဈေးနဲ့ flagship quality ရဖို့အတွက်ကိုသူတို့ဘယ်လိုတွေကြိုးစားထားရလဲကျွန်တော်တို့ချက်တော့ကြည့်ကြည့်အောင်အဲ့တော့အရင်ဆုံးဒီဖုန်းကို unboxing လုပ်တဲ့အခါမှာမြင်မြင်ချင်းမှာတော့ OnePlus အနေနဲ့က design consistent ဖြစ်အောင်သွားနေဆိုတဲ့အချက်ပဲပေါ့နော်အဲ့တော့ကအရင် OnePlus 11မှာတုံးထားတယ်ဒီ design language ပဲပြန်တုံးမိထားတယ်သူရဲ့ flagship ဖြစ်တဲ့ OnePlus 12မှာလည်းဒီ design ပဲအဲ့ OnePlus 12နဲ့ 12R နဲ့အဓိကကွာသွားမှာကဒီ camera နေရာမှာပေါ့နော် OnePlus 12မှာဆိုလို့ရှိရင်တော့သူက telephoto lens ကိုတုံးမိထားပြီးတော့မှဒီ OnePlus 12R မှာတော့ macro camera ကိုအစားထိုးပေးထားတယ်Okay ဆိုတော့ဒီအချက်တွေကိုကျွန်တော်နောက်မှဆက်ပြောပြမယ်အဲ့တော့ပထမဆုံးတစ်ချက်အနေနဲ့အရင်ဆုံး OnePlus Phone တွေကိုဝယ်တော့မယ်ဆိုလို့ရှိရင် user အနေနဲ့စိုးရင်ကြတဲ့အပိုင်းတစ်ခုကိုကျွန်တော်ပြောပြမယ်အဲ့ဒါကကိုလူတို့အားလုံးသိကြတဲ့အနိုင်ပဲပေါ့နော် OnePlus Phone တွေက Green Line Display အဲ့ဒါနဲ့ပတ်သက်ပြီးတော့မှတော်တော်လေးကိုနာမည်ကြီးကြတယ်အဲ့ဒါလည်းပြောမယ်ဆိုလို့ရှိရင်ကျွန်တော်မမီးတလောက်က OnePlus 80မှာတော့ကစဖြစ်ခဲ့တာလို့ကျွန်တော်ထင်တာပဲပေါ့နော်အဲ့တော့ကဒီ display green line error ဆိုတာက OnePlus phone မှာဖြစ်တာတော့မဟုတ်ဘူးပြတခြား AMOLED တုံးထားတဲ့ဒီ phone တွေမှာလည်းဖြစ်တယ်အခက်မသိရင်ပေါ့နော် hardware ကြောင့်လည်းဖြစ်နေလို့ software glitch ကြောင့်လည်းဒါကဖြစ်နိုင်တယ်အဲ့ဒါပေမဲ့ OnePlus အနေနဲ့က OnePlus 80မှာတော့ဆိုလို့ရှိရင်ပေါ့နော်ဒီကို official ဝင်တဲ့အလုံးတွေရောအဲ့ဒီပြည်ုံမှာကို PI နဲ့ဝင်လာတဲ့အလုံးတွေပါသူတို့ဒီ OnePlus မြန်မာကတာဝန်ယူစစ်ဆေးပြီးတော့မှအခု user form မဟုတ်ဘူးဆိုလို့ရှိရင် display free ပြန်လဲပေးနေလို့သိရတယ်။အဲပြီးတော့အကယ်၍ DVD ကိုကြည့်နေတဲ့သူတွေထဲမှာ OnePlus 80 user တွေပါတယ်ဆိုလို့ရှိရင်လည်းအခုထက်ထိ80နဲ့ပတ်သက်ပြီးတော့မှ display green line error ဖြစ်ခဲ့မယ်ဆိုလို့ရှိရင် OnePlus မြန်မာအနေနဲ့ကလဲပေးနေတယ်လို့ဒါသိရတယ်ဆိုတော့ဒါလေးကလည်းတင်ကောင်းလေးပေါ့နော်80 user တွေပဲဆိုလို့ရှိရင် okay ဆိုတော့အကယ်၍ကိုယ့်လူကဝေဖို့တက်ကိုဒါကိုစိုးရိမ်နေတယ်ဆိုတော့ကျွန်တော်ထင်တော့ဒီအချက်ကိုကြည့်ချင်းအပြင် OnePlus မြန်မာရဲ့ branding ကတော့စိတ်ချလို့ရတယ်လို့ကျွန်တော်တို့မြင်တာပဲပေါ့နော်။ကောင်းပြီဆိုတော့ဒါလေးကတော့ကိုလူလူစိုးရိမ်နေတဲ့အပိုင်းလေးကိုဒီဖုန်းနဲ့ပတ်သက်ပြီးတော့ပြောခင်အရေးဆုံးသိအောင်ပြောပြပြပါဦးနော်။ Okay ဆက်ပြီးတော့ကျွန်တော်ဖုန်းလေးကြောင့်ကြည့်အောင်။နောက်ထပ်ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်အကြိုက်ဆုံးအပိုင်းကိုပြောပါသလိုရှင်လေ။အဲ့ဒါက display ပိုင်းပဲဗျ။အဲ့တော့သူကတုံးထားပေးတာက 6.78 inches LDPO 4.0 AMOLED ကိုတုံးပေးထားတယ်။အဲသူတို့အနေနဲ့ကတော့ Pro HDR လို့ခေါ်တယ်ပေါ့နော်။ 120Hz refresh rate, P2 dimming rate အနေနဲ့ဆိုလို့ရှိရင်လည်း 2160Hz ပါပြီးတော့မှ Display Paint A+ ကလည်းသူက certificate ရထားသေးတယ်ပေါ့နော်။ဆိုတော့ကအကျန်းဆုံးကတော့သူရဲ့ peak brightness အနေနဲ့ကအများဆုံး 4500 nits ထိတာလင်းပေးနိုင်တာပဲ။အဲ့တော့ပုံမှန်ဝင်သုံးမယ်ဆိုလို့ရှိရင်တော့သူက 1600 nits လောက်ထိတာလင်းပေးနိုင်တယ်။အခုကြီးကိုယ်လူအနေနဲ့က outdoor နေမှုထဲကိုရောက်သွားမယ်ဆိုလို့ရှိရင်တော့သူက 4500 nits ထိကိုကောက်ပြီးတော့မှလင်းပေးနိုင်တာပေါ့နော်။အဲ့တော့ကျွန်တော်အနေနဲ့သူ့ရဲ့ display ကိုကျွန်တော်နာမည်ပေးထားတာကတော့ Nitel Lens ဆိုတော့မှနာမည်ပေးထားတယ်။ Okay အဲ့တော့ panel quality အနေနဲ့ကတော့ OnePlus ရဲ့ flagship series ဒီတိုင်းပဲပေါ့နော်။လုံးဝကိုသူက share ပဲဗျာ။အဲ့ဒီပြင်မှာသူကဘယ်ညာနှစ်ဖက်ကလည်း curve လုပ်ပေးထားတော့ immersive display experience ကိုကောင်းကောင်းကြီးရတယ်လို့အထူးသဖြင့်ကျွန်တော် movie ကြည့်တဲ့အခါနဲ့ game ဆော့တဲ့အခါမှာကလုံးဝရှင်း။အခုကြီးကိုလူကဒီဖုန်းကိုဝယ်ပြီးတော့မှ display ကိုကြည့်ရတာကနည်းနည်းအလိုဖွဲ့တဲ့ခြေတော်လေးဖြစ်နေတယ်ထင်တယ်လို့ရှိရင်ကျွန်တော် setting display plan ထဲမှာရှိတဲ့ကာလာမုတ်မှာဆိုလို့ရှိရင်သူကို brilliant mode ထားပြီးကြည့်တာကကိုလူတက်ပူဒီမှာအဆင်ပြေလိမ့်မယ်အခုအခုကမဟုတ်ဘဲနဲ့အပြင်မှာမြင်ရတဲ့ true light color နဲ့အနည်းဆက်ဆုံးကို check တဲ့သူတွေအတွက်ကတော့ neutral mode ကတော့ okay ပြီးသားပဲပေါ့နော်နောက်ထပ်ဒီဖုန်းနဲ့ပတ်သက်ပြီးတော့မှ compromise လုပ်ထားတဲ့တွေကတစ်ချက်လို့ပြောလို့ရတာကတော့သူရဲ့ performance ပိုင်းအဲ့တော့ OnePlus 12မှာဆိုလို့ရှိရင်သူတုံးပေးထားတာက Snapdragon 8Gen 3ကိုတုံးပေးထားပြီးတော့မှဒီ OnePlus 12R မှာတော့အရင်နှစ်ကထွက်ထားတဲ့ Snapdragon 8Gen 2ကိုပဲတုံးပေးထားတယ်ဒါပေမဲ့ကျွန်တော်အမြင်ကပြောရမယ်ဆိုလို့ရှိရင်တော့ is there a flagship chip bro အဲ့တော့အဆင်ပြေတယ်ပေါ့နော်အဲ့တော့ OnePlus အနေနဲ့လေသူရဲ့ဒီ flagship phone တွေနဲ့ flagship phone တွေထက်ကိုတစ်စိမ့်နိုင်တယ်ဒီလို affordable flagship နေနေဆိုလို့ရှိရင်အဲ့လို ceiling ကတော့နည်းနည်းလေးတော့ခြားထားပြရမယ်လေဟုတ်တယ်ဟုတ်အဲ့တော့အရင်နှစ်ကထွက်ထားတဲ့ chip ဆိုပေမဲ့လေကျွန်တော်တို့ performance ကတော့ flagship performance ကိုဒါထုတ်ပေးနိုင်နှုန်းပဲအဲ့တော့ application အဝင်ထွက်တွေ game store တွေဘာတွေကတော့လုံးဝ smooth ဖြစ်တယ်ပေါ့နော် graphic analysis ဖြစ်တဲ့ game တွေတော့ကလည်းဒါ AC ပဲဒါပေမဲ့တခုရှိတာကအလုံးသိရတယ်အခုကຫນွေရီရောက်လာပြီဆိုတော့ဖုန်းတိုင်းကတော့
ပူလာပဲပေါ့နော်အဲ့တော့ပူတဲ့အနေထားမှာဆိုလို့ရှိရင်ကိုက graphic interface ဖြစ်တဲ့ဂိမ်းလေးကိုစောင့်မယ်ဆိုလို့ရှိရင်တော့ aircon ခန်းဒါမှမဟုတ် cooling fan တက်ဆိုတာကဖုန်းတွေကရေရှည်တွေကပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့ကျန်တဲ့တခြားပို့ပါသုံးလာတော့ကတော့ကျိတ်လို့သုံး AC ပါပဲပေါ့နော်ကောင်းပြီဆိုတော့ performance ဘိုင်းကိုပြောရင်ဆိုတော့မပါမဖြစ်ကတော့သူရဲ့ battery အကြောင်းကိုလည်းဆက်ပြီးတော့မှပြောကြတာပေါ့နောက်တော့ဒီ OnePlus နဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်အရင်ကတည်းကတဘောကြတဲ့အပိုင်းကလည်းဒီ battery life လေးပါတယ်ပေါ့နော်ပါလို့လေဆိုလို့ရှိရင်ဒီ oxygen os ရဲ့ efficiency အကြောင်းမလို့သူရဲ့ battery life ကတော်တော်ခံနေတယ်မှာပါတယ်ဗျာဒီ OnePlus တွေ့ရမှာလဲအဲ့လိုပဲအဲ့တော့သူ့မှာက5000 mAh battery ကို2950 mAh နှလုံးသူကခွဲပြီးတော့မှထည့်ပေးထားတယ်အဲ့တော့ကိုလူကပုံမှန်ပဲသုံးမယ်ဆိုလို့ရှိရင်တော့ဒီဖုန်းက2000လောက်ကအေးစစေးခံတယ်အခုကိုရင်းကလည်းလို့သူသာသုံးတဲ့သူဆိုလို့ရှိရင်တော့3000လောက်ထိခံတဲ့ဖုန်းတွေမှာပါတယ်ပေါ့နော်ကောင်းပြီကတော့ကိုကထရီဒါလေးမသုံးနိုင်ဘူးဆိုလို့ရှင်နေကိစ္စမရှိဘူးသူအနေနဲ့က 100W ကြီးကိုဒါ fast charging ဒါ supporting ပေးထားတယ်အဲ့တော့တီးလာတော့ဆိုလို့ရှင်တော့ 0 to 100% twin mode တော့ဆိုလို့ရှင်သူက28မိနစ်ပတ်ဝန်းကျင်ပဲကြာလို့သိရတယ်အဲ့ဒါပေမဲ့ဘူးထဲမှာတော့သူရဲ့ original charger ကတော့ပါမလာခဲ့ဘူးကွာကျွန်တော်အဲ့တော့ charging မိုင်းတော့တော်တေချာလေးမဆန်းသက်ခဲ့ရသေးဘူး full review ကြာလို့ရှင်ကျွန်တော်တေချာလေးဆန်းလို့ရအောင်နော်စူးစမ်းပေးပါမယ်ပေါ့နော်ကောင်းပြီနောက်ထပ်ဒီဖုန်းနဲ့ပတ်သက်ပြီးတော့မှ compromise လုပ်ထားတဲ့တစ်ချက်ကိုပြောပြမယ်တော့ဒါကတော့ကိုလူတို့ခမန်းကြီးပူတော်လာလို့ပဲမထင်ဘူးမနော်ဗီဒီယိုအစမှာကျွန်တော်ပြောခဲ့တဲ့ကင်မရာဘိုင်းပဲအဲ့တော့ compromise လုပ်ထားတယ်လို့ပြောလိုက်တဲ့ကြောင့်သူရဲ့ပုံထွက်တွေကဝဲဆွေးနေတာမျိုးတော့မဟုတ်ဘူးရကျော်အခုဒီပုံနေလို့ရှိရင်တော့ဒါက main camera ရဲ့ထားတဲ့ပုံထွက်လေးတွေအဲ့တော့ dynamic range နဲ့တော်တော်လေးကိုကျေလို့ဒီတွေလေးကောင်းတယ်တေးကြတယ် color science ကတော့ has some problem မဟုတ်တော့တေးကြတယ်ဒါပေမဲ့လည်းပုံထွက်တွေကအဆင်ပြေလို့ပြောလို့ရတယ်နောက်တစ်ဒီ ultra wide lens ကိုပြောင်းလိုက်လိုက်မယ်ဆိုလို့ရှိရင်တော့တိတိတာ main lens နဲ့ကွာသွားမှာက dynamic range ပဲပေါ့နော်အဲ့ဘာကြောင့်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီသူ့ရဲ့ main camera မှာကတုံးပေးထားတာက Sony IMX 890D ကိုတုံးပေးထားပြီးတော့မှ ultra wide lens တက်ကလို့သူတုံးပေးထားတာက Sony IMX 355ကိုပဲတုံးပေးထားတယ်။ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဓာတ်ပုံမရိုက်ခင်ကင်မရာချိန်တဲ့အခါမှာတော့တော်တော်လေးကိုသေးတာ။အဲ့ဒါပေမဲ့ဓာတ်ပုံရိုက်ပြီးသွားပြီဆိုလို့ရှိရင်တော့သူ့ရဲ့ image processing pipeline ကအလုံးလုံးပြီးတော့မှသူကပုံနေမှာဆိုလို့ရှိရင် shadow တွေကိုကောက်ပြီးတော့မှတင်ပေးသွားတယ်။အဲ့ဒါကြောင့်မို့သူ့ရဲ့ ultra wide lens ပုံထွက်တွေကိုကြည့်မယ်ဆိုလို့ရှိရင်နည်းနည်းလေးဖွယ်လို့ခံစားရတာတစ်ချက်ပဲ။အဲ့ဒါခုပဲရှိသေးပေါ့နော်။ဆိုတော့ဒီ OnePlus တွေ့ရမှာဆိုရှင်သူရဲ့ main camera အနေနဲ့ကလည်းအဆင်ပြေတာထက်ကိုပိုတယ်အဲ့တော့ ultra wide lens အနေနဲ့ကတော့ကျွန်တော်တို့ဒီနေခင်းဘက် lighting ကောင်းတဲ့အချိန်မှာရိုက်မယ်ဆိုလို့ရှင်တော့ဒါ short မရှိဘူးပေါ့နော်အဲ့ဒါကမှ tele စားထည့်ထားပေးတဲ့ macro camera အနေနဲ့ကတော့အဆင်ပြေလဲဆိုုံလောက်ပဲပေါ့နော်အဲ့တော့အဲ့ဒီစား tele lens ကိုထည့်ပေးလိုက်မယ်ဆိုလို့ရှင်တော့ဒီတွဲအားကလုံးဝကို flash ကြီးလာဖြစ်သွားလိမ့်မယ်အဲ့ဒါပေမဲ့လည်း OnePlus တွေ့ကိုပြန်ကင်းတဲ့အနေထားကြီးဖြစ်သွားတာကြတော့ OnePlus ဘက်ကကြည့်ရင်တိတ်တော့မလှဘူးလေဟုတ်တယ်မလားဆိုတော့ဒီတစ်ချက်လေးတော့ကိုလူလူလေးတီးခံပေးလိုက်ပါဗျာ။ကြဲအဲ့တော့တီးခံပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့လက်ခံရမယ့်အချိန်ကိုရောက်လာပြီပေါ့နော်။အခုအချိန်မှာကတခြား flagship phone တွေကျွန်တော်ကြီးလိုက်မယ်ဆိုလို့ရှိရင်လည်းဈေးနှုန်းတွေအနေနဲ့က330 340ပတ်ဝန်းကျင်ဖြစ်နေတဲ့အခါမှာဒီ OnePlus 12R လေးအနေနဲ့ကတော့330ပတ်ဝန်းကျင်နဲ့ပွဲထွက်လာခဲ့တယ်ပေါ့နော်။ဆိုတော့ကိုလူတွေအနေနဲ့ကဒီ330 340ဝန်းကျင် phone တွေကိုဝယ်မလား။အဲဒါမှမဟုတ်ဒီ agent 3နဲ့ telephoto lens ပါတဲ့အစားကိုဒီ macro lens နဲ့ agent 2သုံးထားတဲ့ OnePlus 12R ကိုပဲရွေးချယ်မလားဆိုတော့ကိုလူရေးစဉ်းစားစရာဖြစ်သွားပြီပေါ့နော်အဲကျွန်တော်အမြင်ကပြောရမယ်ဆိုလို့ရှင်တော့ဒီ OnePlus 12R လေးကတော့ flagship killer စစ်စစ်ကြီးတော့မဟုတ်သေးဘူးပေါ့နော်ဒါပေမဲ့လည်းသူရဲ့ price နဲ့ပြင်ရတဲ့ performance quality နဲ့ပြန်ကြည့်မယ်ဆိုလို့ရှင်လေမစိုးဘူးတန်တယ်လို့တော့မြင်နေအဲနောက်ပြီးတော့ကိုလူကဝယ်ဖို့စိတ်ဝင်စားတယ်ဆိုလို့ရှင်လေစောစောလေးဝယ်တာကပိုပြီးတော့မှအဆင်ပြေလိမ့်မယ်ဘာကြောင့်လဲဆိုလို့ရှင်တော့ OnePlus မြန်မာအနေနဲ့ကဒီ fast gate အနေနဲ့ဆိုလို့ရှင်သူတို့တသိန်းဝန်းကျင်တန်တဲ့ OnePlus knock back ကိုလေသူတို့ဒါလက်ဆောင်ပေးနေလို့သိရတယ်ပေါ့နော်အကြိမ်ကိုလူကအဲ့ဒီ OnePlus knock back လေးကိုမလိုချင်ဘူးဆိုလို့ရှင်လေဒီ 100W charger ကိုသူတို့လက်ဆောင်အနေနဲ့ထည့်ပေးမယ်ဒါပေမဲ့အဲ့ဒီ 100W charger အနေနဲ့တော့ချက်ချင်းဝယ်တဲ့အခါမှာတော့မရဘူးပေါ့နော်နောက်ထပ်9လပိုင်းကြာမှာတို့ဒီပေးရန်ကြံအနေနဲ့ဒီခြေရာလေးကိုပြန်ပြီးတော့မှပေးသွားမယ်ပေါ့နော်ဆိုတော့ကဘူးထဲမှာခြေရာမပါလာဘူးဆိုပေမဲ့အခုလိုဘူးဒီခြေရာလေးထည့်ပြီးထားတာလေးကလည်းမစိုးဘူးပေါ့နော်ကျွန်တော်အနေနဲ့ပြောမှဆိုလို့ရှင်အကေကိုလူကစိတ်မစားဘူးဆိုလို့ရှင်ပြောတဲ့တိုင်း hurry up ကိုလူကအဲ့ပြီးတော့တုံးပြီးသွားလို့ကိုယ့်ရဲ့ experience ကိုပြန်ပြီးမှ share ခြင်းလေဆိုလို့ရှင်လေဒီ video ရဲ့ comment အောင်ကိုတစ်ချက်လာခဲ့ဖို့ကိုလူက okay ပါဒီနေ့ပြီးတော့ကျွန်တော်တို့နောက် video မှာပြန်ကြည့်ကြတာပါ